2. ကောင်းမြတ်သောကျန်စီခြင်းမြတ်စွာဘုရားဟောကြားခဲ့တဲ့ကောင်းမြတ်သောကျန်စီခြင်းမှာ3မျိုးရှိပါတယ်1မဖက်တွဲဆွန့်လွတ်တဲ့သဘော2ကိုချင်းစာတတ်တဲ့သဘောနဲ့3မေတ္တာသဘောများဖြစ်ပါတယ်ပထမအနေနဲ့မဖက်တွဲဆွန့်လွတ်တဲ့သဘောဆိုတာဦးစင်းမာရောစစ်သားမာရောအတော်ပြည့်စုံပါပြီမိသားစုကာမဂုဏ်တွေဆွန့်လွတ်ပြီးစစ်တမ်းလျားမှာလေ့ကျင့်ရတယ်စင်မြေပြင်မှာတိုက်ရတယ်အဲ့ဒီဆွန့်လွတ်မှုကိုဦးစင်းတို့ကဆက်လက်ပြီးကြင်ကြံရပါတယ်ဆွန့်လွတ်မှုရဲ့အကြောင်းအကျိုးကိုလည်းသိရတယ်ကိုယ်အတွက်ရောသူတစ်ပါးအတွက်ရောမိမိအသက်ကိုနှိမ့်မြုပ်ထားပြီးလူကောင်းလူမြတ်ဖြစ်ခြင်းလို့ကိုယ်အတွက်ရောသူတစ်ပါးအတွက်ရောကျေးဇူးဆောင်ရွက်ပေးခြင်းလို့ဦးစင်းရောစစ်သားရောပုဂ္ဂိုလ်တူအနေနဲ့လိုချင်တာတွေဖယ်ပစ်လိုက်ပြီးမလိုချင်တာတွေတီးခတ်နေကြပါတယ်ပါကြောင့်လေဉာဏ်ပညာကြီးလို့ပေါ့ဦးစင်းရောစစ်သားရောအခုချက်ချင်းလက်လာပါကိုမရှာပဲကြာရှိရရှိကာလအတွက်ငြိမ်းချမ်းမှုချမ်းသာမှုအောင်မြင်မှုကိုမိမိချစ်ခင်သောပုဂ္ဂိုလ်တွေအတွက်ရောကိုယ်အတွက်ပါထောက်ပံ့အားပေးဆောက်ရှောက်ကာကွယ်ခြင်းပါတယ်ဒါကြောင့်တွေ့မြင်ရတဲ့လူဘဝချမ်းသာမှုကိုမလှည့်မကြည့်ပဲမိမိရဲ့ကိုယ်ရည်စွမ်းရည်တွေကိုတိုးတက်အောင်အပတ်တကူကြိုးစားအားထုတ်ကြင်ကြံကြိုးကုပ်ရပါတယ်တခါတလေစစ်သားရဲ့ဘဝမှာရောယဟန်ရဲ့ဘဝမှာရောပြင်းကြီးလို့ရတဲ့အခြေအနေရှိနိုင်ပါတယ်အာနာလဲရတယ်နေရပိုက်ဆံလွတ်လပ်ရေးရတယ်အဲ့ဒီမှာပြင်းကြီးခြင်းကိုနစ်မြုပ်သွားပြီးမကြိုးစားတော့ဘူးမလေးကျင့်တော့ဘူးအဲ့လိုမျိုးစစ်သားတဝက်တာမန်လူတဝက်ဖြစ်ရင်တော့ကောင်းမြတ်တော်ကျန်စီခြင်းပြတ်သွားပြီးဘဝအခြေအနေဖြစ်သွားတတ်တယ်စေတားဖြစ်စီယဟန်ဖြစ်စီဦးစင်းတို့ကနေရောညရောစဉ်းစားရတယ်။ငါပိုကောင်းအောင်ဘာလုပ်ရမလဲ။ငါပိုကောင်းအောင်ဘယ်လိုကြိုးစားရမလဲ။ငါရဲ့အလုပ်မှာအကျိုးပိုများအောင်ဘယ်လိုလုပ်ရမလဲ။ဦးစင်းကဆိုရင်ငါရဲ့စိတ်မှာစိတ်အညစ်အကြေးတွေကိုအပြီးဖယ်ပြစ်လိုက်ပြီးသူတစ်ပါးရဲ့အလှူကနေကုသိုလ်အကျိုးပိုများအောင်ဘယ်လိုလုပ်ရမလဲ။သူတစ်ပါးကယဟန်ဘုန်းကြီးတွေကိုပို့ပြီးကြီးညိုအောင်လေးစားခြင်းအောင်စကားနားထောင်ပြီးကုသိုလ်များများပြုခြင်းအောင်အကုသိုလ်တွေကိုရှောင်ခြင်းအောင်ဦးစင်းကဘယ်လိုမျိုးထပ်ကြိုးစားရမလဲစစ်သားဆိုရင်တော့ငါကပြည်သူပြည်သားတွေရဲ့ချမ်းသာမှုငြိမ်းချမ်းမှုစီးပွားရေးလွတ်လပ်မှုကျေနပ်မှုအတွက်ဘယ်လိုဆောင်ရွက်ပေးရင်ကောင်းမလဲငါရဲ့ရဲဘော်ရဲဘက်များကငါနဲ့အတူချမ်းချမ်းသာသာနေနိုင်အောင်သူတို့လည်းမြတ်စွာဘုရားရဲ့တရားနဲ့အညီစဉ်းစားပြီးတာဝန်ကြီးရှိချက်ကိုအပြည့်အဝဖြည့်ဆည်းအောင်ငါအတူယူစရာဖြစ်အောင်ဘလို့ထပ်စူးစားတင်ပါတည်းဆိုပြီးပြင်းရည်ချင်းကိုဆွန့်လွတ်ပြီးအဆက်မပြတ်စူးစားအထုတ်ကြပါစို့ဒုတိယကိုချင်းစာတက်တဲ့သဘောနဲ့တတိယမေတ္တာသဘောများဟာမိမိမိသားစုတငယ်ချင်းရဲဘော်ရဲဘက်ပြည်သူပြည်သားတွေနဲ့ပတ်သက်တာမကသေးပါဘူးတတဝါအလုံးနဲ့ပတ်သက်ပါတယ်မေတ္တာရဲ့စွမ်းအားဟာဒီလောကမှာအကြီးဆုံးစွမ်းအားဖြစ်ပါတယ်။မြတ်စွာဘုရားရဲ့ဟောကြားချက်အတိုင်းပြောရမယ်ဆိုရင်ဤလောက၌ရန်တုံပြန်ခြင်းဖြင့်ရန်တို့သည်ဘယ်အခါမျှမပြေငိမ့်နိုင်ကုန်။ရန်တုံမပြန်ခြင်းဖြင့်သာလျှင်ရန်ပြေငိမ့်နိုင်ကုန်၏။ဤသဘောကအစဉ်အလာဓမ္မတာသဘောပင်သည်။ဓမ္မပဒပုံနံပါတ်5စစ်သားအနေနဲ့စစ်ပွဲတိုက်ရင်ရန်တုံးပြန်မှုကိုရှောင်လို့မလွယ်ပါဘူး။ဘူမှုဘူကျုပ်ခိုင်းတဲ့အတိုင်းလုပ်ရတယ်ဆိုတာကစစ်တပ်ရဲ့နှီးစနစ်ပါပဲ။ယဟန်အနေနဲ့တော့ဦးစင်ကညှင်းဆဲမှုကိုဘယ်အားပေးမလဲ။ဦးစင်ရဲ့စီကတ်နဲ့လည်းမညီပါဘူး။ယုံကြည်မှုနဲ့လည်းမညီပါဘူး။ဒါပေမဲ့ဘာပဲဖြစ်ဖြစ်စစ်သားကဦးစင်ရဲ့စကားကနေတွေးစရာရမယ်လို့ယုံကြည်ပါတယ်။ရန်သူအပေါ်မှာဘလိုမျိုးစိတ်ထားရှိရမလဲဆိုတာကိုတာဝန်34ပါထပ်ရှင်းပြမယ်ဒီနေရာမှာစစ်သားရဲ့ရဲဘော်ရဲဘက်ခေါင်းဆောင်အကြီးအကဲတို့ကိုဘလိုသဘောထားရမလဲလို့ပြောချင်ပါတယ်တခါတလေဦးစင်းတို့ကကိုမလုပ်ချင်တဲ့ဟာကိုသူတစ်ပါးလာခိုင်းရင်စိတ်ဆိုးတတ်ပါတယ်အပြစ်မရှိတဲ့အခါမှာသူတစ်ပါးကအပြစ်တင်ရင်တုံ့ပြန်ချင်ပါတယ်သူတစ်ပါးကအနိုင်ကျင့်ရင်မကောင်းတာပြောရင်ဦးစင်းတို့ရဲ့တိုးတက်မှုကိုအဟံအတားလုပ်ရင်အဲ့ဒီလူကိုမကြိုက်ပါဘူးအဲ့လိုမကြိုက်တော့သူ့ကိုအကျိုးမဲဖြစ်စေခြင်းနဲ့သူ့ကိုဆင်းရဲစေခြင်းနဲ့ဖယ်သွားစေခြင်းနဲ့ဆုံးရှုံးစေခြင်းနဲ့
အောင်မြင်မှုရောစေခြင်းနဲ့အဲ့လိုမျိုးစိတ်ထားတွေကိုဦးဇင်းတို့ကအရင်ဘဝတွေမှာပွားခဲ့ပြီးအကုသိုလ်တွေပြုထားခဲ့သည့်အတွက်အဲ့ဒါပဲအခုပြန်ခံစားနေရတယ်။နောက်ထပ်တစ်ခါအကုသိုလ်ပြုရင်ဒီဘဝမှာလည်းဆင်းရဲလိမ့်မယ်။နောက်ဘဝမှာလည်းထပ်ဆင်းရဲလိမ့်မယ်။ဒါကြောင့်အမြဲတမ်းတည်ခံရမယ်။တိခဏ်နဲ့ဆိုတာခက်ခဲတာကိုလက်ခံပြီးတိတ်ဆိတ်ပြီးနေရမယ်ကိုဘက်ကအကောင်းဆုံးလုပ်ထားတယ်ဆိုရင်နောင်တမရပါဘူးပိုကောင်းအောင်ဘယ်လိုလုပ်ရမလဲဆိုတာခေါင်းဆောင်တို့ကိုမေးပြီးတရားနာထောင်သင်ပါတယ်ရဲဘော်ရဲဘက်တွေနဲ့မြ мя ဆွေးနွေးရမယ်သူတို့ရဲ့အမြင်တွေကိုအသေးစိတ်လေ့လာရမယ်အဲ့ဒီမှာအကောင်းဆုံးဆုံးဖြတ်ခြင်းတွေလုပ်နိုင်ပြီးသူတပားရဲ့ရှူထောင်ကိုနားလည်ပြီးအကောင်းဆုံးဆောင်ရွက်ပေးနိုင်ပါတယ်ဦးစင်းကယဟန်အနေနဲ့မေတ္တာပို့ရတာကအဓိကတာဝန်ဖြစ်ပါတယ်။ယဟန်တွေကတကတကမာရိဘက်ကိုမေတ္တာပို့ပေးရပါတယ်။ယဟန်တွေကိုလည်းမေတ္တာထားရပါတယ်။တခါတလေပြဿနာအခက်ခဲပေးတဲ့ပုဂ္ဂိုလ်တယောက်နဲ့တွေ့ရင်သူ့ကိုမေတ္တာပို့နိုင်အောင်တသက်နီးလန်းလေးတွေသုံးရပါတယ်။စစ်သားကလည်းမေတ္တာပို့တဲ့ရင်ကိုဘဝဟာဘာပဲလုံးလုံးပို့လွယ်ကူမှာပါ။တအမြင်မကြီးတဲ့ပုဂ္ဂိုလ်ကိုကလေးပေါက်စားလို့စိတ်ထဲမှာမြင်ပြီးကလေးပေါက်စားကိုချစ်တတ်တယ်လို့ချစ်တတ်ရပါတယ်။ပြီးရင်နှစ်ကိုကိုကလေးပေါက်စားအပြင်စိတ်ထဲမှာတွေးလိုက်ပြီးသူ့လက်ထဲမှာနှိမ့်မြုပ်ထားရပါတယ်။စိတ်ထဲမှာပဲအဲ့ဒီမှာသူ့ဘက်ကိုချစ်ခင်မှုစပြုနိုင်ပါတယ်။သူ့ဘက်ကချစ်ခင်မှုကိုလက်ခံနိုင်ပါတယ်။မြတ်စွာဘုရားကမိန့်ထားတဲ့အတိုင်းဦးဇင်းတို့ကအိန္ဒိယနိုင်ငံတော်အကြီးကြီးမှာရှိသည်များမြတ်ပင်တွေတိကိုင်းတွေအကုန်လုံးရေတွက်ရင်တော့ဦးဇင်းတို့ရဲ့အရင်ဘဝတွေကအမေအဖေတို့ကပုံများပါတယ်တဲ့ဒါကြောင့်အရင်ဘဝမှာဦးဇင်းတို့ရဲ့အမေအဖေမဖြစ်သူကိုရှာလို့မလွယ်ပါဘူးတန်ယုံဤကဲတိနာကထာတုတ်ဒါကြောင့်ဦးဇင်းတို့ကသဘောမကျတဲ့ပုဂ္ဂိုလ်နဲ့တွေ့ရင်သူကအရင်ဘဝတွေမှာချစ်ခင်သောအမေချစ်ခင်သောအဖေဖြစ်ဖူးတယ်ဆိုတာကိုသတိရပြီးအကန့်အသတ်မရှိပဲခွင့်လွှတ်ပေးရပါတယ်ဒါလေးဟာစိတ်ထဲမှာပဲအဆင်ပြေတယ်လို့လုပ်ကြည့်နိုင်ပါတယ်။အဓိကတော့မိမိစိတ်မှာတီးခံမှုအားကောင်းအောင်ကြင်ကြံအားထုတ်ရပါတယ်။ခွင့်လွှတ်ပြီးတီးခံပြီးကျမ်းမာချမ်းသာအောင်ဆုတောင်းပေးရင်သူ့ဘက်ကလည်းအမြင်ပြောင်းလိမ့်မယ်စစ်သားကလည်းချမ်းသာလိမ့်မယ်။